တမ်းပြည်စည်းပွားရေးတုံ့ဆိုင်နေတဲ့အချိန်မှာအစိုးရအနေနဲ့အခွန်တိုးကောက်ပြီးဝင်ဝေရှာနေတဲ့အပေါ်ဝေဖန်မှုတွေရှိနေပါတယ်။တက်ဆိုကျေးဇူးချင်နေအောင်စည်းပွားရေးရဲ့အတိုင်းတာနဲ့ကျေပြန့်လာပြီလားကိုကြည့်ရသေးတယ်။ဟုတ်တော့မလား။စည်းပွားရေးကျေပြန့်လာလို့ရှိရင်တော့ tax pay လည်းကျေလာမှာပေါ့။စည်းပွားရေးကဟုတ်လားတုံ့ဆိုင်နေတော့အချိန်နဲ့ဟုံနေသိမ့်မရှိတဲ့အချိန်မှာဟို tax ကိုတိုးကောက်တာတော့ဘာလို့လုပ်လို့ရှိရင်လဲဒါဟိုတိတ်ပြီးတော့အရာမရဘူးအခွန်လေးကအရန်ကိုဖိစည်းလွန်းနေတယ်အခုဟာအခုဒီခေတ်ဒီကာလမှာဘယ်တော့မှမရှိဘူးတဲ့အခွန်လေးတဖြည်းဖြည်းပိုးပိုးများလာတယ်လို့ပဲလောကကန်တာတကယ်စီးပွားရေးလုပ်ငန်းရှင်ကြီးတွေကတော့ဒါသူ့အနေနဲ့အခွင့်သာတဲ့အခါကျတော့စုမိဆောင်မိရှိတော့ခံတာပေမဲ့တာမန်လုပ်ငန်းငယ်လေးတွေကဒီတောင်းမခံနိုင်ဘူးပြည်သူတွေအများကလည်းအခုဆိုရင်អော်နေကြတယ်နောက်ဆုံးកုံုံပြောမယ်လမ်းဘေးမှာခြောက်အောင်နဲ့ငစိမ့်တယ်နောက်တစ်ခုကဟင်းတဲ့အစားអော်နေဘာလို့ commercial tax ကမြင့်မယ်စီးကြလာဆိုတဲ့သဘောဖြစ်တဲ့အခါကျတော့လမ်းဘေးမှာအခွန်ရှာမှုတွေကြတော့ဆောင်းနေပြီးတော့မမကလည်းဒီတော့ကျေးဇူးတော်လေးပါအခုအရင်ပြောင်းနေဆိုသူကခက်ခဲနားကြီးကျော်နေတယ်။ဒါကြောင့်ဒီတိုင်းရှိပါရဲ့လေအချိန်လေးတင်မကောင်းသူဆန်းရှင်ရဲ့လေဒီငန်းကမကောင်းလို့ဆိုရင်ဒီလိုမှအကောင်ကောက်ပြီးဒီလိုနည်းနည်းနဲ့အချိန်ကြီးကောက်တဲ့ရှိမှာအဲ့ဒါလေးကနည်းနည်းလေးရှင်းရတာကပုံပြီးတော့များရှင်းချင်တာအများကြီးရှင်းလို့မပါဘူး။ဒီလိုရဲ့အချိန်ကြီးနေတဲ့နှစ်နှစ်သုံးနှစ်လောက်ခဏလောက်ရှင်းရတာနည်းနည်းရှင်းနေတဲ့ပုံပြီးအချိန်ကြီးနေတယ်။ဘတ်ဂျက်အသုံးစရိတ်အတွက်ဝင်ဝေရှာတဲ့အခါမှာတခြားနည်းလမ်းတွေကအဆင်မပြေတဲ့အတွက်အစိုးရအနေနဲ့အခွန်ကောက်ခံမှုနဲ့ပဲအဒီကရှာဖွေနေရပါတယ်ဒီလိုအချိန်မှာအခွန်တန်းပြည်သူတွေအခွန်ဆောင်ကျင်လာအောင်မလုံးတွေလည်းပေးဖို့လိုနေတယ်လို့သိရပါတယ်ဒီချိန်မျိုးမှာ tax incentive ဆိုတာစကားပြောဖို့ကောင်းတယ်သူတို့တိတ်မပြောဘူးညတွေ့တာလေ tax incentive ဆိုတာဒီ tax ကို tax နဲ့ဆွဲဆောင်ပြီးတော့မှစီးပွားရေးတက်အောင်လုပ်တဲ့နည်းပေါ့ဟုတ်တယ်မလားအဲ့တော့တခုရှိတာကလူတွေကစိတ်ထဲမှာဒီအစိုးရဘိုင်းဖြစ်စေဘယ်နေရာဖြစ်စေပေါ့တို့ထင်တာtax ကို short ပေးလိုက်လို့ရှိရင်ဟုတ်လားเนาะခုနပြောတဲ့အဲဒီဟုတ်လားဝင်ဝင်နေတော့မှာပေါ့ tax ရရတော့ဝင်နေတော့မှာသူအဲ့လိုထည့်တယ်အဲ့တော့ tax ကိုကိုတိုးကောက်လို့ရှိရင်ရောဝင်တိုးလာမလားအဲ့ဒါ tax ကိုတိုးကောက်လို့ခုနပြောတဲ့လူတွေက tax မပေးနိုင်လို့ရှိရင်အဲစီးပွားရေးလုပ်ငန်းတွေပိတ်သိမ်းသွားတာတို့ဘာလို့ဖြစ်လာလို့ရှိရင်လဲ tax ကကိုတိုးကျင်လောက်လဲတိုးပြီးတော့ရမှာမဟုတ်တော့အခွန်ကိုကောက်ချင်းတော့တဲ့ပမာဏပဲကောက်ဒါပေမဲ့လူများများဆောင်နိုင်အောင်လို့ရှိရအခုမဆောင်တဲ့လူတွေအခုမဆောင်ရတဲ့အချိန်ကြီးအခုမဆောင်တဲ့လုပ်ငန်းတွေရှိနေသေးတာ။အဲ့လုပ်ငန်းတွေအခုဆောင်နိုင်အောင်အခုညံ့ဆောင်ပြီးအောင်အခုလိုလိုဆောင်ပြီးအောင်အခုဆောင်ပြီးသိရှိအောင်ဒီပုံစံနဲ့လုပ်ပြီးကျွန်တော်တို့အခုမြင်ရပါဘူး။ဒီတိုင်းကိုပေးနေကြလူတွေပဲလည်းမြင်ပြီးအခုဒီတိုးကောက်လို့မရအောင်။အခုကောက်ခံမှုနဲ့ပတ်သက်ပြီးကျွမ်းကျင်မှုအားနည်းတာဝန်ထမ်းအင်အားမမျှတတာတွေကလည်းအားနည်းချက်တွေဖြစ်နေတယ်လို့စီးပွားရေးပညာရှင်တချို့ကသုံးသပ်ပါတယ်။